ရှင်ပရိသတ်တွေအားကျမတို့ရဲ့ ဧပြီလလည်းမြန်မာနှစ်တစ်ခုအချိန်အမှတ်နဲ့ဇွန်လ ရီမှာလည်းအကျဉ်းသားခံရသူထောင်300တဆချောက်ကိုလှုပ်ပေးဖို့အမှုရှင်ဆိုင်နေရသူ၄000တောင်ရနှစ်ဆယ်ကိုလည်းအမှုတွေပိတ်သိမ်းပေးဖို့လှုပ်ပေးဖို့ကိုအမိန့်ထုတ်လိုက်ပါတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဂျွန်ဆန်ဆွတ်ကြီးသမ္မတအဝင်မြင့်အချအရှိန်အဝါရှိတဲ့နိုင်ငံရှိကောင်ဆောင်တွေမပါဝင်တဲ့နိုင်ငံရှိအကျဉ်းသား
Drong San Sutine Nangashi Atena Alo Lopibo, Gula Downs Sredring go to Sabita Marisha. Siana Dimbino, Pansi Pidan Tatari Atena Tantoyazo go Ganta Tanet, Yelope Light on it, Beta Biro. Gula the Magaga at this eight teledrigo, the young Lodama Pitalo Aku Tainti, a Pankaniare. Drong San Sutine de Guan Nangashi Atenare, Alongo Yelopibo, Gula the Maga at Dreamwoods of Got Downs Sotal. A Dreamwoods of Yap Yoguya, Stephanie Duterica, the Nani Mapia to Light Barre. ညီမနိုင်ငံမှာကြောင်းဆန်းစွတ်တင်နေသမရအဝင်းမြေအပါအဝင်းနိုင်ငံရှိအရှာဖန်စီထားတဲ့သူအလုံးကိုပြန်လှုပ်ပေးဖို့အစံဖတ်မှုတွေကိုရှက်တန်းဖို့ဖိနေညံပန်းနှိမ့်ဆက်မှုတွေကိုရှက်တန်းဖို့ကုလသမဂ္ဂအတွင်းမှုချုပ်အနေနဲ့အကျဉ်းချုပ်တောင်းဆိုနေရဖြစ်ကြောင်းအခုလိုမျိုးအစံသားတွေလှုပ်ပေးရနေ ပတ်သက်ပြီးတော့ကုလသနေအဖွဲ့ရေးစီကနေအသိစိတ်အချက်အလက်တွေကိုဆက်လက်ရှာယူသွားဖို့ရှိကြောင်းကိုလည်းပြောသွားပါဦး။အော်တိုဘာလာဆက်ရှင်နေတနာနေတော့ကမြန်မာနိုင်ငံမှာနိုင်ငံရှိအရှအပြည့်နဲ့ကြောက်ခံနေရတဲ့သူ1300တဆက်ချောက်ကိုကန့်သက်ချက်နဲ့လူငယ်ချမ်းသာကွင်းပြလိုက်တယ်လို့အမှုရှင်ဆိုင်နေရာစေဖန်စီထိမ့်သိမ်းထားသူ၄300ရောက်20ကိုလည်းအမှုပိတ်သိမ်းလိုက်ပြီးတော့ပြန်လှုပ်ပေးမယ်လို့အာ
ဒီနေ့ကတော့ဒီပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီပဲဖြစ်ပ